အလုံးမြင်လာမှာနော်ကျမဒေါက်တာတင်မထက်ပါအာကျမ19ချိန်မြောက်ပေါ့ကျမတက်တဲ့လူပါအာဒီကနေ့ကျမနားထောင်တာပေါ့နော်အော်ကျမတို့ပြောရမယ့်စကားတွေကိုဆရာကြီးတွေကပြောပြီးဆရာကြီးတွေပြောရမယ့်ဟာကိုကျမပြောရမယ့်အခြေအနေတစ်ခုပါနော် viral hepatitis နဲ့ပတ်သက်ပြီးတော့22နှစ်အတွင်းမှာစားခဲ့တဲ့လူတွေကိုကျမdata တစ်ခုကျမကောက်ဖြစ်ပါတယ်ဒီနှစ်အတွက်ပေါ့နော်ကျမတွေးတဲ့အထက်မှာအကောင်းဆုံး case အနေနဲ့ကျမဘက်ကကျမယုံကြည်ပြီးတော့ကျမရွေးချယ်တာဖြစ်ပါတယ်နော်အဲ့တော့ဒီဘက်ကဆရာဝန်တွေအနေနဲ့ပါတာတွေကိုလည်းနည်းနည်းနားလည်မှုပေးပြီးတော့နားထောင်ပေးရမှာပေါ့ဘာကြောင့်လဲဆိုတော့ကျမတို့ကဒီအသေးအထူးကုတွေမဟုတ်ပါဘူးနော်ကျမရွရွဆရာဝန်တယောက်ပါပဲကျမလင်စည်းစားတာ18နှစ်ရှိပါပြီနော်ပထမဆုံးလာတဲ့လူတွေအတွက်ဒီကနေ့ထူးထူးခြားခြားကျမတငယ်ချင်းအဲ့ဒီဒီ liver foundation ကဒေါက်တာဝင်းအောင်လည်းတက်ရောက်ပါတယ်နော်ကျမကျောင်းသူတွေကကျမသလစီမီးယားရှိပါတယ်သလစီမီးယားကျောင်းသူဘဝတွေကသွေးသွင်းသွေးသွင်းပြီးတော့နေလာတာပေါ့နော်ပလင်း60လောက်ဖြစ်လာတဲ့အခါမှာကျမဆေးတစ်ခုကိုတစ်ခုခုတော့ကျမစာမှာဖြစ်မယ်ပေါ့เนาะကျွန်မသွေးမသွင်းကျင်လာတဲ့အခါမှာအဲဒီလင်စည်းကိုကျွန်မတွေ့ပါတယ်1999မှာကျွန်မစပြီးတော့စားတယ်အဲအခုဆိုလို့ရှိရင်ကျွန်မစားတာ18နှစ်ရှိပါပြီเนาะအဲကျွန်မစားစားတဲ့နေရာစပြီးဒီကနေ့အထိသွေးတပလင်းမှာမသွင်းရတော့ပါဘူးခုနဆရာဦးရထွတ်ပြောသွားတယ်ယုံကြည်ရမယ်เนาะယုံကြည်တဲ့အခါကျရင်စားပစ်သွားတာပါပဲဒီတစ်ခေါက်ကျွန်မviral hepatitis ပေါ့เนาะဒါကတော့ type 5မျိုးရှိတာဒါအလုံးသိပြီးသားပါเนาะဒီ WHO ကနေပြီးတော့ Global Hepatitis Report ကို2017ဟာကျွန်မယူလာခဲ့ပါတယ်เนาะကမ္ဘာလူဦးရေသန်းပေါင်း300ကျော်ကကျွန်မတို့ viral hepatitis ကိုခံစားနေရတာဖြစ်ပါတယ် SP ရော C ရောခံစားနေရတာဒီထဲမှာပေါ့เนาะ testing တော့ကျွန်မတို့လုပ်ကြတယ် treatment ကိုကျွန်မတို့မရတဲ့လူတွေဟာအများကြီးပဲဒါကျွန်မလေကာကွယ်ဆေးသွားထိုးကြည့်တော့မှကျွန်မသိသွားတာတော့ကျွန်တော်တို့ကာကွယ်ဆေးသွားထိုးတဲ့အခါမှာသွေးစစ်တယ်စစ်ပြီးရင် positive ဆိုတာကိုသိတယ်သိပေမဲ့ကျွန်တော်တို့ဘာပဲလုပ်နိုင်လဲ counseling လုပ်နိုင်တယ်ပြီးရင်ကျွန်တော်တို့တွေကသက်ဆိုင်ရာဆေးကန်းနေပေါ့နော်အသေးအထူးကုလေးစီကျွန်တော်တို့ကလွှဲရတာဒီ gap ကိုကျွန်တော်တို့ကအထက်နိုင်ဆုံး gap ညှော်နိုင်နိုင်သမျှညှော်နိုင်အောင်ကျွန်တော်တို့လုပ်ရမယ်ဆိုတာကိုကျွန်မဆေးထိုးတဲ့အတွေ့အကြုံနဲ့ကျွန်မရရှိခဲ့ပါတယ်နော်အဲ့တော့ WHO ကဒီဘာထပ်ပြောထားသလဲဆိုတော့ကျမတို့ viral hepatitis နဲ့သေတဲ့နှုံးနဲ့ဒီ HIV TB ကြောင့်သေတဲ့ tuberculosis နဲ့ HIV နဲ့သေတဲ့နှုံးမှာလေကျမတို့အခုပတ်မှာပေါ့နော် TB နဲ့ HIV နဲ့သေတဲ့နှုံးကနည်းသွားပြီဘာများလာလဲ hepatitis နဲ့သေတဲ့နှုံးတွေကများလာပြီဒီ HCV ကလည်းကျမတို့ဟိုကမ္ဘာလူဦးရေရဲ့เนาะ80နဲ့တသန်းဟာဒီ hepatitis C ကိုခံစားနေရတာဖြစ်ပါတယ်เนาะအဲ့တော့ကျမတို့ဒီ Southeast Asia ပေါ့နော် Epidemic in Southeast Asia region မှာကြတော့ကျမတို့ WHO အနေနဲ့သူကထုတ်ပြန်ထားတာပါနော်Hepatitis B က 2% ပဲခံစားရတယ် C ကကြတော့ 0.5% ပဲလူရေအဖြစ်တော့ 10 million လောက်ကခံစားနေရပါတယ်အဲ့တော့ကျမမြန်မာနိုင်ငံရဲ့စည်ရင်းကိုကျမကျမရဲ့တငယ်ချင်းဆရာဦးဝင်းအောင်ရဲ့ data အရာပဲကျမပြောပြပါမယ်နော်မြန်မာနိုင်ငံမှာကြတော့ဒီဘီဘိုးရှိတာဟာ 6.5% ရှိပါတယ်ဒါ2015မှာလုတ်ထားတဲ့မြန်မာနိုင်ငံရဲ့ data research အရာပေါ့နော်စီပိုးကကြတော့ 2.6% ရှိပါတယ်နော်အဲ့ဒီထဲမှာမှဒီပိုးတည်ဆောင်တဲ့ဘီဘိုးတည်ဆောင်တဲ့လူတွေထဲမှာ25ရာခိုင်နှုန်းကဆရိုးစစ်တို့เนาะထားပါတော့เนาะအဲဟိုလား HCC တို့ပြောင်းသွားတာဖြစ်ပါတယ်စီပိုးမှာကြတော့60 to 80% ကเนาะယောဂါပို့ပြီးတော့ဆိုးသွားတဲ့အခြေအနေတစ်ခုဖြစ်ပါတယ်เนาะဒါလေးကိုကျွန်မကြည့်လိုက်တော့မှာပဲကျွန်မသိတာပါเนาะ diagnostic test အတင်းတွေက less than US dollar 1 ပဲကြာเนาะဒါမှမဟုတ်ကျွန်တော်တို့လုံနိုင်ပြီလားပေါ့တော့ကျွန်တော်မြန်မာနိုင်ငံမှာဘီဘိုးစစ်ချင်တယ်စီဘိုးစစ်ချင်တယ်ဘယ်နေရာမှာဆေးရမလဲပေါ့တော့အခုဆိုရင်ကျွန်မဒီမြန်မာ liver foundation ဆိုတာပေါ်လာတယ်အထက်ဗမာပြည်မှာလည်းပေါ်လာတယ်ပေါ့ဒါတွေဟာဆစ်လို့ရမယ်နေရာတွေမြို့နယ်တွေမြို့နယ်ဆေးရုံတွေမြို့နယ်တိုင်းမြို့နယ်တိုင်းဆစ်လို့ရမယ်เนาะနေရာတွေဟာကျွန်တော်တို့အများကြီးလိုအပ်နေသေးတယ်ဆိုတော့သူကပြောတာပါနောက်တစ်ခုကခုနကပြောတယ်ကျွန်မပြောတယ် gap in the testing andtreatment เนาะကျမတို့ test လုပ်လို့တော့ positive တော့ဖြစ်နေပြီသူတို့ဘာဆက်လုပ်ကြမလဲเนาะဘယ်သူနဲ့သွားကုမလဲဘာတွေဆက်လုပ်မလဲဆိုတာဟာတကယ်ကိုเนาะ urgent လုပ်ရမယ့်
ဟာတခုဖြစ်နေပြီလို့ပြောထားတာဖြစ်ပါတယ်အဲ့တော့ကျွန်မhepatitis B virus testing အနေနဲ့HBS antigen အရင်ဆုံးစစ်ဖို့လိုပါတယ်เนาะတကယ်လို့ positive ဖြစ်ရင်ဘာဆက်လုပ်မလဲပေါ့DNA ဆက်ရမှာ quantitative DNA ဆက်ရမှာပါအဲ့ဒါဟာတသိန်းကျော်ဖြစ်တဲ့အတွက်ကြောင့်10ယောက်မှာတယောက်မစစ်ကြပါဘူးเนาะကျွန်မ research လုပ်ဖို့ပေါ့เนาะကျွန်တော်တို့လင်းစည်းစားထားတဲ့လူတွေကိုကြည့်လိုက်တဲ့အခါမှာမလုတ်ထားတဲ့လူတွေဟာအများကြီးကျမမြင်ရပါတယ်เนาะဘာကြောင့်လဲအရင်တုန်းကတသိန်းခွဲလောက်ရှိမယ်เนาะ molecular study ဆိုတော့ခုခေတ်မှာတော့တသိန်း3000ရှိတယ်လို့ကျမသိပါတယ်เนาะအဲ့တော့ကျမတို့အနေနဲ့ hepatitis B DNA quantitative test ဆိုဆက်ရမယ်ပြီးလို့ရှိရင်အခုနောက်ပိုင်းမှာပြောပြောနေတဲ့ Q test လို့ခေါ်တဲ့ HBS antigen quantitative test ကိုလုံးဝမှာဖြစ်ပါတယ်အဲ့ဒါ4000ရှိပါတယ်เนาะအဲ့ပြီးရင် HBE antigen ဆက်ရမယ် NDHBE ဆက်ရမယ် ultrasound ရိုက်ရမယ် cirrhosis ရှိမရှိကျမတို့ကကြည့်ရမယ် liver function test မှာ ALT AST ကိုစစ်ဖို့လိုပါတယ်เนาะအသေးပြီးဖို့ကျမတို့ negative ဖြစ်ပြီလေအဲ့လိုလူတွေကျမတို့အများကြီးတွေ့ဘူးပါတယ်เนาะသူတို့က screening နဲ့ negative ဖြစ်တာပါเนาะတကယ် negative ဖြစ်လားမဖြစ်လားဆိုတာကခုနဒါ partial cure ပေါ့เนาะဒါ WHO ကပြောထားတာပါเนาะ QHBS antigen က less than 1000ဟာ3နှစ်ဆက်တိုက်ဖြစ်နေရမှာဖြစ်ပါတယ်ခုနကပြောတဲ့ viral load RNA DNA စစ်မှာကြာတော့ below detection limit ဖြစ်နေရမယ် no cirrhosis e antigen နဲ့ negative ဖြစ်ရမယ် ALT normal ဖြစ်ရမယ်เนาะဒါ partial cure လို့ပြောလို့ရတဲ့အဆင့်ပေါ့ functional cure ကြာတော့ q test မှာ negative ဖြစ်နေပါပြီ e antibody ရှိကျင်လဲရှိမယ်မရှိကျင်လဲ positive or negative HBS antigen ကတော့ negative ဖြစ်မယ် HBS antibody ကတော့ရှိကိုရှိလာပြီဖြစ်ရမှာဖြစ်ပါတယ် CCC DNA မှာ still remain in the liver cells ပေါ့နော် CCC DNA က liver cells မှာ still remain ဆိုလို့ရှိရင်တော့ functional cure လို့ပြောပါတယ်နော် complete cure ကြတော့ no CCC DNA in found in liver cells ပေါ့နော်အသေး cells မှာ CCC DNA မရှိတော့ပါဘူး liver biopsy လုပ်မယ်ဆိုရင်လည်းCCC DNA ဆိုတာမရှိတော့ပါဘူး။ဒါပေမဲ့ကျွန်မတို့ WHO ရဲ့ target က functional cure ရဖို့အတွက်ပဲဖြစ်ပါတယ်။အဲ့ဒီအတွက်က PEG interferon နဲ့ကျွန်မတို့ tenofovir ဆိုတာကိုစတွဲပြီးတော့သုံးဖို့လိုပါတယ်။เนาะအဲ့ဒါသုံးမှလည်း negative ဖြစ်တယ်ဆိုတဲ့အဖြေတစ်ခုကိုကျွန်မတို့ရမှာဖြစ်ပါတယ်เนาะ။ဒါတွေဟာသိပ္ပံနည်းကြာကြာအနေနဲ့ပြောတာပါเนาะ။အဲ့တော့ကျမတို့ဆိုင်ဟုတ်ကဘာလောက်တာလဲပေါ့ဒါဆိုင်ဟုတ်ကလူကိုပါဆိုင်ဟုတ်ကကျမတို့လူတွေရဲ့မျောလင့်ချက်ပေါ့နော်ပမာနိုင်ငံမှာရှိတဲ့ယဟန်တန်ငါတွေလူမှုပတ်ဝန်းကျင်မှာရှိတဲ့လူတွေအားလုံးရဲ့မျောလင့်ချက်ပါဒါလေးကတော့ကျမတို့ဒီ hepatitis နဲ့စားခဲ့ကြတဲ့လူတွေရဲ့စီးရင်တွေကိုကျမကောက်ယူပါတယ်ကောက်ယူတဲ့အခါမှာကျမတေဆုံးသွားတဲ့စီးရင်တွေကိုကျမမယူခဲ့ပါဘူးနော်လူပေါင်း100ကျော်ဟာကျမစီးရင်ပေးကြပါတယ်ကျမထင်ပါတယ်တဝက်လောက်ပဲစီးရင်ပေးမှာပါတချို့တွေကကိုကိုတိုင်းဘီဖို့ရှိတယ်စီဖို့ရှိတယ်ဆိုတော့ထုတ်မပြခြင်းပါဦးเนาะကျမတို့အနေနဲ့လည်းအတင်းကျပ်တောင်းလို့ရတဲ့ကိစ္စမဟုတ်ပါဘူးဒီထက်မကစားခဲ့ကြတာပါเนาะဒါပေမဲ့ကျမစီကိုလူပေါင်း100ကျော်စီးရင်ပေးခဲ့ကြပါတယ်10နှစ်အထက်19နှစ်နှစ်20အထိစားခဲ့တဲ့လူတွေရှိပါတယ်เนาะ33ယောက်ရှိပါတယ်ကျမမှာဒါလေးကတော့ကျမတပုံစုဆောင်းလို့ရခဲ့တဲ့10နှစ်အထက်လူတွေရဲ့ပုံလေးပဲဖြစ်ပါတယ်เนาะအဲ့ထဲမှာကျမအလွန်သဘောကျတဲ့ဒီ case တစ်ခုကိုကျမမျှဝေခြင်းပါလေရဲစာနေသွေးပါเนาะသူအသက်က38နှစ်ရှိပါပြီအဲ2001ခုနှစ်ကကျမတို့ကရဝိတ်နန်းတော်မှာလုပ်ခဲ့တဲ့ case presentation မှာသူလာပြီးတော့မျှဝေဘူးပါတယ်အသက်20တည်းကစားတာဆိုတော့လင်းစည်းစားတာ18နှစ်ရှိပါပြီเนาะသူ့အဖြေလေးကိုဒီကမမတို့ခုနကပြောတဲ့ evidence နဲ့ပဲကျမပြပါမယ်เนาะကျမနှစ်လိုက်ပေါ့နော်2004ခုနှစ်မှာသူ့ရဲ့ HBS antigen က1650ရှိတာပါ2004 2006 2009တောက်လျှောက်ကျမတို့စစ်လာတာ2012မှာ 0.05 ဖြစ်နေပါပြီ HBE antigen ကတော့ non reactive ဖြစ်ပါတယ်နောက်တစ်ခုက DNA သူစစ်ထားပါတယ်နော် DNA ကို2017 2014ပေါ့ကျမတို့ဟို molecular study စေခန်းနေပေါ်ချင်းမှာသူစစ်လို့ရတဲ့အချိန်မှာစစ်ထားတာ below detection limit ပဲဖြစ်ပါတယ်သူကဆရာဥတန်စစ်ခဲ့လူနာပါအရင်တုန်းက lamivudine ကို3နှစ်ကျော်သူစားထားခဲ့ပါတယ်အခု2019ကျွန်မတို့ဒီပွဲအတွက်ပေါ့เนาะကျွန်မသွေးစစ်လိုက်တဲ့အခါမှာ ALT AST က normal ပါအ
alpha fetal protein ga 4 ba shi ba de total bilirubin ga 0.45 khona a pyo de q test ga less than 0.05 phit ni ba bi utan set ga min ma ba po ma ma shi raw u ku ta sia ma lo raw u lo pyo de case ba no tu lin si sa ra 18 ni shi ba bi no tu phe si ya tu people ho ku set khe ra lo pyo ba de no naw ti yak ga ro ဦးအိမ်တော်ဘာသာအသက်52နှစ်ဖြစ်ပါတယ်ဆရာတော်လဲ family history မှာသူညီကအသေးဖီဘိုးနဲ့ cirrhosis liver နဲ့သူတို့ဘုန်းကြီးကျောင်းမှာလာပြီးတော့တဲခိုပြီးတော့လာကုရင်နဲ့သူ့ကိုကူးဆက်ခဲ့တာဖြစ်ပါတယ်အဲသူညီလေးထေသွားတဲ့အခါမှာတွေးဆက်လိုက်တဲ့အခါမှာသူ့မှာလည်း positive ဖြစ်နေတာပေါ့နော်အဲ့ဒါအစောဆုံး2010မှာပဲစပြီးတော့ဆက်ခဲ့တာဖြစ်ပါတယ်အဲ့တော့ကျမတို့ဟို HBS antigen 450ကနေပြီးတော့2010ကနေအခု2016မှာ 20.86 ပဲရှိပါတော့တယ်ကျမတို့အရေးကြီးဆုံးဖြစ်တဲ့ E antigen လုံးဝ negative ပါ NDHB E antibody ကတော့တောက်လျှောက် positive ပါเนาะခုနပြောတဲ့အရေးကြီးတဲ့ DNA ကတော့196ရှိခဲ့ပါတယ်2010တုန်းက2015မှာတော့24ပဲကျန်ပါတော့တယ်เนาะသူ့ကိုလည်းဒီ hepatologist က2016မှာဘီကာခွဲဆေးကိုဆက်ပြီးတော့3ချိန်ပေါ့နော်ထိုးပေးနိုင်ခဲ့ပါတယ်ဆရာတော်ရဲ့လင်းစည်းစားတဲ့နှုံမှုလေးကိုကျွန်မပြောချင်ပါသေးတယ်เนาะခုန Q test ကကြာတော့ 2.07 ပဲရှိပါတယ်သူက antiviral လုံးဝမစားခဲ့ရပါဘူး USG မှာကြာတော့ ultrasound အဖြေကတော့ mild chronic hepatitis လို့ထွက်ပါတယ်เนาะ fibro scan ဆိုရလဲလုပ်ထားပါတယ်ဆရာတော်ရဲ့ဓာတ်ဆာဆာတဲ့နှုံကအမတန်နဲပါတယ်ဆရာမလှူတာဖြစ်ပါတယ်တလမှာတစုံပဲလှူထားတာဖြစ်ပါတယ်1 2နှစ်ချိန်ပဲစားခဲ့တာဖြစ်ပါတယ်ခုနရဲစာနီတွေးရကြတော့အမတန်များတဲ့နှုံနဲ့သူစားခဲ့တာဖြစ်ပါတယ်เนาะလင်းစည်းတစ်နှစ်အလုံး20နဲ့နှစ်ပေါင်းပေါ့เนาะအခုဆိုဘယ်နဲ့နှစ်ရှိလဲ18နှစ်ထိသူစားခဲ့တာဖြစ်ပါတယ်เนาะ prevention is better than cure ဆိုတော့ကျွန်တော်တို့ကလေးဘဝတွေကကြားတဲ့စကားပါနော်အမြဲတမ်းမှန်နေတာကတော့ဗာလေကြိုတင်ကာကွယ်တာကကုသခြင်းတဲ့ပိုကောင်းနေဆိုတဲ့စကားကအမှန်ကန်ဆုံးပဲဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ကျမတို့ပေါ့နော်ဒီ wall immunization week အနေနဲ့လည်းကျမတင်ပြခြင်းပါတယ် WHO က recommend လုပ်ထားတာကျမတို့ရောဂါပေါင်း26မျိုးကို vaccine ထိုးဖို့ပေါ့နော်လုပ်ထားတဲ့အထဲမှာကျမတို့မြန်မာနိုင်ငံမှာတော့ hepatitis A နဲ့ B နဲ့အတွက်ကျမတို့နှစ်မျိုးကိုတော့ preventable ပေါ့နော် vaccine ရှိပါတယ်ဒါလေးကတော့တိတ်မကြခင်ဇူလိုင် 28 မှာကြာရောက်မယ်ကျွန်တော်တို့ရဲ့ wall hepatitis D ရဲ့စောင်ပုတ်ကလေးပါ eliminate hepatitis ဖြစ်ပါတယ်ဒီနှစ်မှာကျွန်တော်တို့စီကိုဖိတ်စာရောက်နေပါပြီအဲသူနာယူသက်ကသူမှာကျင်းပါမယ်လို့သိရပါတယ်เนาะ wall hepatitis summit ကကြာတော့Brazil နိုင်ငံ Sao Paulo မှာကျင်းပါမှာဖြစ်ပါတယ် November 1st ကနေ 30 ကျင်းပါမှာဖြစ်ပါတယ်ဒါလေးကတော့ကျမတို့မမတ်ဒေါက်ခင်ပြုံးကြည်နဲ့ဒေါက်တာဒေါ်ဆန်းရွှေတို့ Hepatitis B vaccine ထိုးတာဘုံရွာအဖွဲ့နဲ့ပူးပေါင်းပြီးတော့ရိုက်ခဲ့တဲ့ပုံလေးဖြစ်ပါတယ်เนาะကျမတို့2015လောက်ခရေကကျမတို့တွေ December ကစပြီးတော့ Hepatitis B ကိုဟို Liver Foundation နဲ့ပူးပေါင်းပြီးတော့ကျမတို့ vaccine ထိုးပစ်ခဲ့ကြပါတယ်အဲထိုးခဲ့တဲ့နေရာတွေကိုကျမနည်းနည်းလေးပြောပြခြင်းပါတယ်ရန်ကုန်မန္တလေးပြင်ဦးလွင်စကိုင်းမုံရွာတောင်ကြီးကွက်ခိုင်ဟင်္ဒရာနဲ့မြိတ်မြို့များမှာကျမတို့ထိုးခဲ့ကြပါတယ်เนาะထိုးခဲ့ကြတဲ့လူတွေမှာကျမတို့ test လဲလုပ်တယ် positive တွေကိုလည်းကျမတို့တွေ့ခဲ့ရတာပေါ့เนาะအဲ့တော့ upper မြန်မာမှာလူပေါင်း 3,616 ယောက်ကိုထိုးခဲ့ပြီး lower မြန်မာမှာ 12,212 ယောက်ဆိုတော့စုစုပေါင်း 15,000 ကျော်ကိုကျမတို့ထိုးပေးခဲ့ပြီးဖြစ်ပါတယ်ဒါလေးကတော့ရန်ကုန်မှာထိုးတဲ့ပုံလေးပါအဘိဘိုးကောင်ကွယ်ဆေးကိုကျမတို့ liver foundation ကဒေါက်တာလှကျင်ကဥဆောင်ပြီးတော့ပဲထိုးလေးရှိပါတယ်เนาะကျမတို့ကပူပေါင်းရေးပေါ့เนาะရန်ကုန်မှာအကြောင်းပေါင်း100ကျော်ကျမတို့ထိုးခဲ့တာဖြစ်ပါတယ်เนาะဒါလေးကတိတ်မကြသေးပါဘူးလွန်ခဲ့တဲ့တပတ်ကျော်လောက်ကမှကျမတို့ဂျပန်မြန်မာ foundation cedar အဖွဲ့နဲ့ကျမတို့သွားပြီးတော့ဘာကကြောင်းတစ်ခုမှကျမတို့သွားထိုးတာဖြစ်ပါတယ်ဒါကွန်ညံကုန်မှာကျမတို့ဆေးထိုးတဲ့ပုံလေးဖြစ်ပါတယ်ဒါကတော့မန္တလေးမှာပါเนาะမန္တလေးမုံရွာမုံရွာအဖွဲ့ကတော့ဒေါခင်ပြုံးကြည်ကိုတိုင်းသွားပြီးတော့ပူပေါင်းပြီးတော့ထိုးပေးခဲ့တာဖြစ်ပါတယ်เนาะဒါကတော့ပြင်ဦးလွင်ဝက်ဝွန်တိုင်နယ်မှာကျွန်တော်တို့ထိုးခဲ့တာဖြစ်ပါတယ်အမတန်အားရပါတယ်အဲ့မှာကြက်ချေနီတွေရောဘာတွေရောဆေးထိုးတတ်တဲ့လူတွေเนาะတိုင်နယ်ဆရာဝန်ကအစားကျွန်တော်တို့ ਨੇ ပြင်ဦးလွင်ဝက်ဝွန်မှာပူပေါင်းခဲ့ကြပါတယ်ကျမတို့ဘီဘိုးကာကွယ်ဆေးထိုးတယ်ဆိုတော့ကျမတို့ဆရာဝန်နှစ်ယောက်တည်းနဲ့တော်ထုတ်လို့ဖြစ်တဲ့ကိစ္စမဟုတ်ပါဘူး